ခါခါငါဟာရှုံးနေပါလေရင်နာစရာတွေဖြစ်နေနေရဲ့လွတ်ချက်များနေဘဝရဲ့ရှင်သန်ကြည့်ပြနေရတဲ့မိထားခဲ့တဲ့ဘဝမှာငါဘယ်လိုနေရမယ်အချိန်တိုင်းမဲ့တောင်းတခဲ့တဲ့ခြင်းနာတရားများရဲ့စိတ်ကူးများနဲ့ငါမှတွေ့ဝေးစီတခြားတယောက်ရှင်ခွင်းနဲ့မှမင်းရှိတဲ့ချိန်များမှာငါလေးလူလိမ့်ပြီးတော့အဲ့များပြီးလောင်ကျွမ်းကတခြားတယောက်ရှင်ခွင်းနဲ့မှမင်းရှိတဲ့ချိန်များမှာငါလေးလူလိမ့်ပြီးတော့ပဲပြန်ပြီးလောင်ကျွမ်းကအချင်းချင်းခါခါငါဟာရှုံးနေပါလေဒီနာစရာတွေဖြစ်နေမိခဲ့ချမ်းရနေဘဝရဲ့ရှင်သန်ကြည်ဒီနေ့ရထဲမိထားခဲ့တဲ့ဘဝမှာငါဘယ်လိုနေရမလဲအချိန်တိုင်းပဲတောင်းတခဲ့တဲ့ခြင်းနာတရားများရဲ့စိတ်ကူးများနဲ့ငါမှတွေ့ဝေးချူချမ်းရရောက်ရှိခွင့်တဲ့မှာမင်းရှိနေချိန်များမှာငါလေးလူလိမ့်ပြီးတော့ပဲများပြီးလောင်ကျွမ်းကတခြားတယောက်ရှင်ခွင့်တဲ့မှာမင်းရှိနေချိန်များမှာငါလေးလူလိမ့်ပြီးတော့ပဲများပြီးလောင်ကျွမ်းကI'm gonna make you mine.